ဆက်လာပြီးတော့ကျွန်တော်တို့စနေသားသမီးတွေအတွက်ကံကြမ္မာအနေနဲ့အတက်ကြတပတ်တာကိုကျွန်တော်တို့လမ်းညွှန်ပေးမှာဖြစ်တဲ့အတွက်ကြောင့်၁၀ရက်စတေမာလ၂၂၃တနင်္ဂနွေနေ့ရက်နေ့စပြီးတော့၁၆ရက်စတေမာလ၂၂၃စနေနေ့တိတပတ်တာစနေသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင် ကဒီတစ်ပတ်ရဲ့စနေသားသမီးရဲ့ကံကြမ္မာကတော့ဟာကံကြမ္မာဆိုတဲ့အတိုင်းပဲကံကောင်းပါတယ်ကံကြမ္မာလဲဝင်းဆိုတဲ့နံပါတ်၁၀ဆိုတဲ့ကပ်ပြားဖြစ်ပါတယ်ဒီနေရာမှာဦးစားပေးပြောရမှာတော့ကျမရဲ့ပတ်တန်ခါနာရာလေးတွေအနေငယ်ဖြစ်တတ်တယ်စိုးရင်ကြမရှိဘူးခရီးကိစ္စတွေအလွန်အမတန်ကောင်းတယ်ရဝေးရနေ့ပြည်တွင်းပြည်ပစတဲ့အသွားအလာကိစ္စတွေရှိမယ်ပေါ်ပေါက်မယ်လှုပ်ဆောင်ရမယ
送票吧，虽然没有带动你的，那么一票吧，啥啥的，啥酒啥酒的，啥啥的呢？阿拉边家店家一个 interview 的，阿拉边家多点哪的，阿拉 interview 上没批到的，啥的，第六个上没有的，中中对了的的，中中对金片来搞呢，一月他来先搞呢，泡面做你的嘛，奥米嘛批吧的，阿拉那星期的来批来呢的，阿拉。ကိုကအဲ့လားငွေကြေးနဲ့ပတ်သက်လို့ကို့မှာစိုးရိမ်နေရတယ်အလုံးနဲ့ပတ်သက်လို့စိုးရိမ်ပူပန်နေရတယ်အဲ့လားအစမပြေတာတွေရှိနေတယ်ဆိုရင်တော့ဒီတစ်ပတ်တောင်မှအဲ့လိုမဟုတ်ဆန့်ကျင်ဘက်အဲ့လားအဆင်ပြေပြီကံကောင်းပြီဆိုတော့တစ်ပတ်တောင်ပျော်ရွှင်စွာဖြတ်သန်းမှာဖြစ်ပါတယ်ဒါကြောင့်မလို့အလုံးလျှောက်ကျင်တာတို့လုံခန်းစတင်ကျင်တာတို့အထူးကောင်းတယ်ပေါ့အဲ့တော့အလုံးလျှောက်မယ်အင်တာဗျူးဖြစ်မယ်စတဲ့ဒီလိုကိစ္စတွေစူးစမ်းစီမံဆောင်လုပ်ကြင်မယ်ဆုံးဖြတ်မယ်ဆိုရင်တော့ဒီတစ်ပတ်တောင်မှဆုံးဖြတ်လုပ်ကြင်မှအောင်မြင်ပါလိမ့်မယ်လုပ်ငန်းသစ်စတင်ကျင်တာတစ်ခုခုစတင်မှာအဲတဆိုင်နေနှစ်ဆိုင်တိုးချဲ့ပြီးဖွင့်မှာအလုံးနေရာအိမ်နေရာတွေပြောင်းမှာဟာလာလုပ်ငန်းတိုးချဲ့မှာလုပ်ငန်းနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံပြီးစူးစမ်းမှာစတဲ့ဒီလိုကိစ္စတွေဒီဘက်တာမှာစီမံဆောင်ရွက်ခြင်းဖြင့်အောင်မြင်ကောင်းမွန်တဲ့တစ်ပတ်တာဖြစ်ပါတယ်အဲ့တော့ဒီဘက်တာမှာဆိုရင်လည်းကျွန်တော်စနေသားသမီးတွေဟာလာကံကောင်းနေတဲ့အခြေအနေတရက်ကိုပိုင်ဆိုင်နေတာဖြစ်ပါတယ်ဟိုအဆိုရင်လည်းဖြစ်တယ်အောင်မြင်တဲ့အဆင်ပြေတယ်ဒါဆိုရင်လည်းဖြစ်တယ်အဆင်ပြေတယ်အောင်မြင်တယ်ဒီကနေလည်းငွေရရပေါက်ရလန်းနေဟိုဘက်ကလည်းငွေရရပါဦးရလန်းနေငွေရှားတာလွယ်တယ်ငွေနဲ့ပတ်သက်အဆင်ပြေတယ်စသဖြင့်ဒီလိုပေါ့အလောက်ကန်စီးပွားငွေကြီးတွေမှာဒီလိုမျိုးတွေဖြစ်ပါတယ်လူငယ်များဖို့ဆိုလည်းအခြေအကံကောင်းတဲ့တပတ်တာဖြစ်ပါတယ်ချစ်သူရည်စားတဲ့တွေလည်းဒါရရှိတတ်တယ်ဆိုလို့တဲ့တပတ်တာဖြစ်ပါတယ်အဲ့တော့စနေသားသမီးပုံကများလည်းဒီတော့တာမှာဆိုရင်ဟဲ့လားအရေးကိစ္စအတော်များများမှာကံကောင်းနေတဲ့အခြေအနေပေါ်မှာယက်တည်နေတာဖြစ်တဲ့တော့မိမိလှုပ်ရှားကြည့်တာကိုလှုပ်ဆောင်သွားမယ်ဆိုရင်တော့ရက်လက်ကောင်းနေဟဲ့လားရလာမှာဖြစ်ပါတယ်သုံးပြောရမယ့်တပတ်တာလည်းဖြစ်ပါတယ်ဒါမှမဟုတ်ဒီဘက်တာမှာမိမိအချိန်ကုန်မခံမဲနဲ့ဒီဘက်တာမှာကြိုးစားစရာရှိတာတွေလှုပ်စရာရှိတာတွေကိုဟာလာဆုံးဖြတ်ပြီးတော့စီမံဆောင်ရွက်လုပ်ကင်သွားမယ်ဆိုရင်ကိုဖြစ်ကျင်တဲ့အတိုင်းကိုမျှော်လင့်ထားတဲ့အတိုင်းဖြစ်မြောက်လာမှာအောင်မြင်လာမှာအဆင်ပြေမှာဖြစ်ပါတယ်အကျိုးပေးကံကောင်းလက်ရှိကဏ္ဍကတော့ဒီဘက်အနေနဲ့စနေသားသမီးပုံကူများအဖို့တက္ကနံဖြစ်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ့်အကြောင်းကတော့အပြာရောင်ဖြစ်ပါတယ်စနေသားသမီးတွေကိုလမ်းညွှန်ပေးခဲ့တာပါအားလုံးပဲအဲ့ခုနကသားသမီးတွေနှလုံးစိတ်ဝမ်းအပတ်တိုင်းအပတ်တိုင်းမှာအပတ်စဉ်တိုင်းမှာအေးချမ်းနိုင်ကြပါစေ။